NLU မကြိုက်လို့မဟုတ်ဘူးကျွန်တော်တို့ကဒီဘုချောင်းဆန်းကျွန်တော်တို့အတွက်ဘာမှအကျိုးပြုခဲ့တာမရှိဘူးပင်လုံကတိဘောဘောအားလုံးဖျောက်ဖျက်တယ်ဒါကြောင့်ဘုချောင်းကကျွန်တော်ပေါ်ပါပါကျေးဇူးမှမရှိဘူးတိုင်းလာအများဆိုတာဒီလိုခံတာဒီလိုခံစားနေရတဲ့ကြားထဲမှာဘုချောင်းချုပ်ဖို့မြို့တိုင်းလာစိုက်တာဆရာစဉ်းစားကြည့်လိုက်ကျွန်တော်ရင်ထဲကိုမီးစောက်ထိုးပေးလိုက်တာပဲဆရာတော်ဒီတိုင်းရင်းသားတွေရဲ့ခံစားချက်ကိုမြင့်တင်ပေးလိုက်တဲ့ခံစားချက်ပုံပြင်းထန်လာအောင်တွန်းပို့ပေးတဲ့အရာလေးတွေလားပေါ့နော်ကျွန်တော်တွေးမိတာပေါ့နှစ်ခုသုံးခုလောက်ကြည့်လာတယ်ဥပမာဒီ NLD ဆိုရတဲ့ထက်မှာ NLD ဆိုရတဲ့ထက်မှာ NLD ရဲ့ခေါင်းဆောင်ပိုင်းနဲ့ဟိုဒေသချုပ်တွေကဘာလဲဆိုတော့မှမွန်ပြည်နယ်မှာဆိုချောင်းဆောင်တရာကိုအတင်းဟိုချောင်းဆောင်တရာအတင်းဘုရားဆန်တရာလုပ်ပြတာမျိုးတွေပြည်နယ်ဒေသတွေမှာတို့ပြည်နယ်ခေါင်းဆောင်တွေရှိပါလေနဲ့ပြည်နယ်ဒေသတွေချဲ့တဲ့ခေါင်းဆောင်ရှိပါလေနဲ့အတင်းဘုရားတွေအတင်းဆိုင်တာတွေမကြိုက်ဘဲနဲ့လည်းအတင်းဆိုင်ကြိုက်လဲဆိုင်အတင်းချက်ကြီးလုပ်တာတွေကဟိုဆိုလိုတာဒီဗမာဆိုတဲ့ဗမာတာမန်ပြည်သူတွေနဲ့မဆိုင်ဘဲနဲ့ဗမာလူမျိုးကြီးခေါင်းဆောင်အာနာရှင်တွေနဲ့ဆိုင်တဲ့လူတွေရဲ့တို့ရဲ့အတ္တတွေနဲ့သွားတဲ့ဟာပုံစံဖြစ်တာဒါကလူမျိုးနှစ်ခုလူမျိုးတွေကြားဖို့ပါတခါတည်းပြဿနာကိုပူကြည့်တော့လို့ဖြစ်သွားပြီးတော့ပူပြီးတော့ဘယ်လိုပြောမလဲစိတ်တွေကပူမြင့်တက်လာတယ်လို့ခံစားမိလာစီဒါကလက်ရှိဆိုရမှာတော့ပူပြီးတော့ဟိုကျွန်တော်တို့တိုင်းသားတွေပူခံစားရတယ်တမိုင်းချောင်းကိုပြန်ပြောမယ်အဲ့လိုပဲပြန်ပြောရမှာပေါ့နော်တကယ်တော့ကျွန်တော်တို့တိုင်းသားတွေဟာဘုချို့အောင်ဆန်းကျွန်တော်ပုံမှာဗာကြီးစုံမှမရှိပြီးမှကဘာမှတိုင်းသားတော့ကျွန်တော်မဆိုလို့ဘူးဒီနေမှာရှိတဲ့တိုင်းသားအလုံးကဘုချော့အောင်ဆန်းဟာကျွန်တော်တို့ဘောမှာကျေးဇူးရှိတယ်လို့ဒီနေ့ဒီမှာခံစားကြပါဘူးအများစုကဒါအများစုပါတချို့အ ਨੇ စုကဒါလည်းဘုချော့ဘောမှာလေးစားတာချစ်ခင်တာမျှနို့တာရှိပါတယ်ဒီလိုနိုင်ငံရေးအခြေအနေအလှည့်အပြောင်းခက်အဆက်ဆက်ဒီဘုချော့တို့ကြဆုံးပြီးတဲ့နောက်ပိုင်းမှာနိုင်ငံရေးဘာပေါ့နော်အာဇာနည်ခေါင်းဆောင်ကြီးတွေလို့ပဲဆိုပါရစေသူတို့ကြဆုံးပြီးဖြစ်လာတဲ့နောက်ပိုင်းမှာဒီဂျနေတီအခြေအနေအလုံးကိုပြန်သုံးသပ်မယ်ဆိုရင်ကျွန်တော်ရဲ့ခွင့်ရင်းအင်မတန်နည်းပါးပါတယ်ပြီးတော့ပင်လုံဂတိကုတ်နဲ့ပတ်သက်ပြီးတော့လည်းပင်လုံစာချုပ်ပင်လုံဂတိဝတ်နဲ့ပတ်သက်ပြီးတော့အခုတည်းကပါမှအကောင့်နဲ့ဖော်ပြတာမရှိဘူးကျွန်တော်တို့အရင်တုန်းကဟိုလေးစားခဲ့တယ်ဆိုတာမတိုင်ခင်လေးစားခဲ့ဆိုတော့ဘုချောင်းဆန်းကကျွန်တော်တို့လာပြီးတော့ဒီဂတိကုတ်တွေပင်လုံမှာဂတိကုတ်တွေပင်လုံမတိုင်ခင်မှာဥပမာပင်လုံဆွေးနွေးပွဲမတိုင်ခင်မှာလုပ်တဲ့အစည်းအဝေးကသူကိုယ်တိုင်ပြောခဲ့တာပါကျွန်တော်တို့ပူပေါင်းကြည့်ပါပေါင်းပြီးတော့လွတ်လပ်ရေးအရာယူမယ်တကယ်လို့ကျွန်တော်တို့လွတ်လပ်ရေးရပြီလို့ကျွန်တော်တို့မကြိုက်ရင်ခင်ဗျားတို့ပြည်နယ်လွတ်လပ်လွတ်ခွဲထွက်ပါဆိုတော့ဒါအစည်းအဝေးတိုင်းမှာသူပြောတဲ့စကားပါကျွန်တော်ကသူ့ကိုယုံကြည်လာတယ်အဲ့ဒီတော့ကသူ့ကိုယုံနဲ့ယုံကြည်တယ်လေးလာလေးစားတယ်ဒါကြောင့်မလို့ကျွန်တော်ပင်လုံစာချုပ်မှာအားလုံးလွတ်လပ်ရေးအတူယူမယ်ဆိုရင်တကယ်တော့အဲ့ဒီတော့ကရှမ်းစော်ဘွားတွေကလွတ်လပ်ရေးအတူယူဖို့မရှိဘူးဘာမှပြင်းနဲ့ပေါင်းစရာမရှိဘူးဒါအမှန်ကချင်အားလည်းဒီလိုပဲဗမာကပေါင်းချင်တဲ့စိတ်မရှိဘူးဒီလိုပါပဲဒီတိုင်းသားပြည်နယ်အားလုံးကတိုင်းသားတွေအားလုံးကဗမာနဲ့ပေါင်းချင်တဲ့စိတ်မရှိဘူးဒါပေမဲ့ဘိုလ်ချုပ်ရဲ့စကားကိုလေးစားသွားအဖြစ်ဒါပင်လုံကတိကုတ်ကိုပြုတ်ခဲ့ပြီးတော့ကျွန်တော်တို့ကဒါလွတ်ရလေလွတ်လပ်ရေးကိုအတူတယ်ဒါပေမဲ့လွတ်လပ်ရေးရပြီးတဲ့နောက်မှာဒီနေ့ထိပင်လုံကတိကုတ်နဲ့ပတ်သက်ပြီးတော့ဘာမှလုပ်ပေးခဲ့တာမရှိဘူးတခုတော့ရှိတယ်ပင်လုံစာချုပ်မှာပါတဲ့အတွက်ကချင်အမျိုးသားတွေတောင်းဆိုထားတဲ့ပင်လုံကတိကုတ်မှာကချင်ပြည်နယ်ရလာတယ်ပေါ့နော်ဒါလေးကတော့ဒါဟိုဖြည့်ဆွမ်းခဲ့တာရှိတယ်ဂျန်တဲ့ကိစ္စတွေပင်လုံကပါတဲ့ဂျန်တဲ့အချက်တွေပေါ့နော်ဂျန်တဲ့အချက်တွေတော်တော်များများဥပမာအဲကိုပိုင်ဦးချုပ်ခွင့်ရရမယ်အဲ့ဒါကိုပိုင်ဦးချုပ်ခွန်စာအချုပ်ချာအာဏာအလုံးကိုတက်ဆိုင်ရပြည်နယ်အလုံးကကိုယ့်ဟာကိုဟိုပါပေါ့ဒီလုတ်ပိုင်မှရှိတယ်ဆိုတော့အခုဘာမှမရဘူး။နောက်ဖက်ဒရယ်နဲ့ဖြစ်ရမယ်ဖက်ဒရယ်စနစ်နဲ့ပဲကျွန်တော်ပြောမယ်။ဒါကိုလည်းပင်လုံကတိကွက်မှာပေးခဲ့တယ်။ခုတည်းကဖက်ဒရယ်ဆိုတာဘယ်နေမှန်းမသိဘူး။ဗဇက်ကတော့ပြောကြတာပေါ့နော်။ဗဇက်ပြောတဲ့ဖက်ဒရယ်ပဲရှိတယ်။တကယ်လက်တွေ့ဖက်ဒရယ်ကဘာမှကိုအဓိပ္ပာယ်မရှိဘူး။အခုကျွန်တော်ပြည်နယ်မှာရှိတဲ့တန်ဆာရအလုံးတွေကုန်ပြီးပြည်နယ်အတွက်ဘာမှကျိုးမရှိဘူး။ကချင်ပြည်နယ်ကိုပဲကြည့်လိုက်။ကြောက်စင်အလုံးကုန်တော့မယ်ဆရာ။ကစားပြည်နယ်တက်ပါကျိုးလုပ်တယ်ဖက်ကန်သွားတဲ့လမ်းကပ်ပြခင်းမနိုင်နဲ့လားခင်းဆက်ကျွန်တော်ပြောပြတာနမူနာကိုပြောပြတာပါဒီကချင်ပြည်နယ်ဖွင့်ပြိုးဒေတာဖွင့်ပြိုးတိုးတက်ရတဲ့အတွက်ဘာလုပ်တယ်လဲတရားစာရနှစ်စင်မြောက်များစွာဒီကနေအခွင့်ခက်တယ်အများကြီးရတယ်နိုင်ငံတော်ကအကျိုးအများကြီးရှိတယ်ကချင်ပြည်နယ်အကျိုးအတွက်ဘာလုပ်တယ်ဒါတွေကြည့်လိုက်ပါဆရာဒါရှင်းနေတာပဲနောက်ပြီးတော့ခုနကျွန်တော်ပြောတဲ့အတွက်ခုနကျွန်တော်ပြောတဲ့တခုံးကကျွန်တော်တို့တိုင်းနာထဲမှာအခုဒီအစိုးရလက်ထက်မှာပုံပြီးခံစားရတာပြည်နယ်တိုင်းမြို့တိုင်းမှာဘုချုပ်ချေရုပ်စိုက်လာတယ်။ဘာကြောင့်ကန့်ကွက်တယ်လဲ။ NLU မကြိုက်လို့မဟုတ်ဘူး။ကျွန်တော်တို့ကဒီဘုချုပ်အောင်ဆန်းကျွန်တော်တို့အတွက်ဘာမှအချိုးပြုခဲ့တာမရှိဘူး။ပင်လုံကတိကွက်ဘောအားလုံးဖျောက်ဖျက်တယ်။ဒါကြောင့်ဘုချုပ်ကကျွန်တော်ပေါ်ပါပါကျေးဇူးမှမရှိဘူး။တိုင်းနာအများဆိုတာဒီလိုခံတာ။ဒီလိုခံစားနေရတဲ့ကြားထဲမှာဘုချုပ်ချုပ်သူ့ကိုမြို့တိုင်းလာစိုက်တာဆရာစဉ်းစားကြည့်လိုက်။ကျွန်တော်ရင်ထဲကိုမီးစောက်ထိုးပေးလိုက်တာပဲ။ငကိုရခံစားတာပြင်းပြင်းထန်ထန်ဖြစ်တဲ့ကျွန်တော်တို့တိုင်းနာရင်ထဲကိုမီးစောက်ရေးလာထိုးလိုက်ပါ။NLD ဆိုရပါ
ဒါ NLD စိုးရလက်ထက်မှာပို့ပြီးတော့ဆိုးလာတယ်အရင်ကဘောချုပ်ရှိခဲ့တဲ့ကိစ္စတွေဒီကျွေးရနဲ့ရှိခဲ့တဲ့အရင်ကလည်းရှိခဲ့တယ်အများကြီးရှိပါတယ်အဲပြည်နယ်တွေမှာလည်းရှိတယ်တိုင်းတွေအဲ့ဒီကိစ္စကိုဘာမှမပြောဘူးအခုလည်းတော့ဒီစိုးရလက်ထက်မှာခင်ဗျာမြို့တိုင်းမှာပြည်နယ်တိုင်းမှာမြို့တိုင်းမှာသူနိုင်ရတဲ့ခါမှာဘောချုပ်စေးရောကျွန်တော်တို့ဒီဘောချုပ်စေးရောမြင်လည်းမမြင်ချင်ဘူးကြားလည်းမကြားဘူးတွေ့လည်းမတွေ့ချင်ဘူးဒါတိုင်းရင်းသားအများစုပဲခံစားချက်ပါဒါကတိတ်မပြောကြဘူးဘောချုပ်ကိုအားနာလို့ကျွန်တော်တို့အားနာစရာမရှိဘူးနိုင်ငံရေးဆိုအာဏာရင်ဘာမှလုပ်လို့မရဘူးလေအဲ့တော့ဒီအာဏာနာနဲ့ပဲကျွန်တော်တို့နာခဲ့တာဒီနေ့ချိန်နာနေတော့မယ်အဲ့တော့ဒီချိန်မှာတော့အာဏာဆရာမလုပ်တော့ဘူးလို့ထင်တယ်ဒါကြောင့်မို့ဆရာတွေ့မှာပေါ့ဗိုလ်ချုပ်ချေယုံနဲ့ပတ်သက်ပြီးဖြက်စီတယ်ကျွန်တော်လုံးမရှိဘူးအချင်းမြင်နေမှာလည်းအများကြီးဖြက်စီခံရတယ်အလားတူဂျန်နဲ့ပြည်နယ်မှာလည်းကျွန်တော်ကန့်ကွက်တယ်နောက်ဆုံးဘယ်လိုမှကန့်ကွက်လို့မရတယ်အတ္တမဆိုင်တယ်နောက်ဆုံးဒါအစိုးရကသူအာဏာရှိတယ်ဆိုင်စိုက်ကိစ္စမရှိဘူးနောက်အာဏာရောက်တယ်အားလုံးဖြက်ချီပြလိုက်မှာမယုံကြည်နေဆရာဒီအစိုးရအာဏာမရရင်ဒီအခြေရုပ်တွေအကုန်လုံးကဆရာမြောင်းနေရောက်မှာဒါကျွန်တော်ပြောရတယ်မယုံဆောင်ကြည့်ဒါပါလေလူမျိုးကြီးဝါဒကိုအတ္တမဇွတ်တိုက်သွန်းတာကျွန်တော်တိုင်းသားနေခံရမှာလားဒီလိုခံစားချက်မျိုးကကျွန်တော်ယဉ်နေပါဒီလိုခံစားချက်မျိုးကျွန်တော်တိုင်းသားမှာတော်တော်များများမှာနိုင်ငံရေးအသိရှိတဲ့လူပညာအသိရှိတဲ့လူကအဲ့ခံစားချက်တွေဝင်လာအဲ့ခံစားချက်ကိုလွတ်လွတ်ရှုပြီးတော့နောက်လာမယ့်အစိုးရကလည်းလူမျိုးကြီးဝါဒပဲဆက်ပြီးတော့လုပ်အောင်မယ်ဆိုတော့ကျွန်တော်တိုင်းပြည်အလားလာတော့ကျွန်တော်တို့ကတိတ်မကောင်းဘူးလို့ထင်တယ်ကျွန်တော်တော့ကောင်းစေချင်တယ်နော်ဟုတ်ဒီရခိုဒီရွေးကောက်ပွဲတွေအဲ့ဒီခရက်ကဒီကျွန်တော်တိုင်းသားဒေသတွေမှာပါတီကြီးတွေကသွားပြီးမဲဆိုရမယ်အဲတော့ဒီကိုယ်စားလှယ်ရဖို့အတင်းအောင်ဖြစ်ကြမယ်ဆိုတဲ့ခါမှာအဲ့ခရက်တွေကတက်ရောက်ဆိုးကျိုးတွေအများကြီးကြုံရမယ်လို့ယူဆလာတယ်။သိကြတာပေါ့ဗျာ။နောက်ဆုံးသူတို့ကအစိုးရဖြစ်နေတဲ့ချိန်မှာပြောရင်ဘောနော်အမျိုးမျိုးဖန်ဆီးထောင်ချနှိမ့်ဆက်မှာကြောက်ရင်မပြောရမယ်ရင်ထဲမှာတော့ပြည့်ရှိမယ်။အဲ့တော့ရင်ထဲကပေးတဲ့မဲရပဲ။ရင်ထဲကမဲဘယ်လိုပေးနေလဲဆိုတာအဲ့ဒီကပဲအချီရတော့အဲ့မှာပဲရှိမှာဆရာအခုအချိန်မှာတအားမကြိုက်ဘူးလို့ပြောရင်ဥပဒေကကြိုက်တယ်လို့လုပ်လို့ရတယ်အစိုးရကအဲ့တော့ကျွန်တော်တို့ရဲ့ခံစားချက်ကိုဒီမဲရနေပဲဖော်ထုတ်လိုက်မယ်လို့ကျွန်တော်ယူဆတယ်